ကန်နပလတ်စ်ပေါ့ပိတ်သများအားလုံးပဲမင်္ဂလာပါအားကစားနေစွဲအစီအစဉ်အနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ခေါင်းစဉ်တိုင်းနေစွဲမှာတည်ရှိနေတဲ့အားကစားအစီအစဉ်ခေါင်းတွေကိုကျွန်တော်ပီတာနဲ့အတူကိုကျော်ကိုကပရိသတ်တွေကိုပြပြပေးသွားမှာဖြစ်ပါတယ်ဇူလိုင်လ10ရက်နေ့တနင်္ဂနွေနေ့အားကစားအစီအစဉ်ခေါင်းတွေကိုပြပြပေးခြင်းပါတယ်ဇူလိုင်လ10ရက်နေ့မှာတော့ဒါ UFC ပြိုင်ပွဲကြီးကရှိပါတယ်ခင်ဗျာဒီတစ်ပတ်မှာတော့ဒါ Rafael Dos Anjos နဲ့ Rafael Fizi တို့အဓိကခေါင်းပွဲကြီးဖြစ်ရှင်ပြိုင်မဲ့ UFC Fight Night ပြိုင်ပွဲကြီးကို Canal Plus Sport ဝင်ရတဲ့လမ်းအနေနဲ့ဒါရိုက်ထုတ်လွှင့်ပြသပြီးတော့ဘူးရှိပါတယ်ခင်ဗျဟုတ်ပါတယ် Rafael Dos Anjos ကတော့ UFC မှာထိုးတက်နေတာအတော်ကြာနေပြီဖြစ်တဲ့ Wayne Fighter ကြီးပဲဖြစ်ပါတယ် Rafael Fizi ကတော့ဒါ Kazakhstan ပေါ့နော် Kazakhstan သားဖြစ်ပြီးတော့ဒါလက်ရှိတက်လူပေါ့နော် Rising Star ဟိုညွန့်တူလူတက်နေတဲ့ကစားသမားလို့ပြောလို့ရပါတယ်ဒီဝိုင်းကစားသမားနဲ့တက်လူကစားသမားရဲ့တွေ့ဆုံမှုကတကယ်ကိုစိတ်ဝင်စားဖွယ်ကောင်းနေပါတယ်ဟုတ်ကဲ့တို့နှစ်ယောက်ကိုဒါအရင်ကတည်းကရှင်ပြိုင်ဖို့အတွက်ရထားပေမဲ့အကြောင်းမျိုးချောင်းပြတ်သွားပြီးတော့ဒါအခုမှပေါ့နော်ပြပြန်ပြီးတော့ match making ပြန်လုပ်ပြီးပြန်တွဲထားတယ်တွဲဆိုင်ဖြစ်ပါတယ်ခင်ဗျဆိုတော့ဒီ UFC Fight Night ပြိုင်ပွဲကြီးကို Canal Plus Sport 1ရုပ်တံလိုင်းကနေပြီးတော့ဇူလိုင်လ10ရက်နေ့ရဲ့မနက်6နိုင်ခွဲအချိန်ကနေထိုင်းထုံးလင်းပြသပြီးတော့မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကိုပီတာကြီးမနက်9နာရီခွဲမှာလဲကျွန်တော်တို့ဒါ Canal Plus ရဲ့ third party channel တစ်ခုဖြစ်တယ် Fight Sport ရုပ်သံ live မှာဆိုရင်လဲကျွန်တော်တို့ World Boxing Championship ပြိုင်ပွဲကိုတိုက်ရိုက်ထုတ်လင်းပြသပေးဖို့ရှိပါတယ်ဒီတစ်ခေါက်ကမ္ဘာ Boxing Championship ပြိုင်ပွဲကတော့ကျွန်တော်တို့ဒါ Featherweight Dan လက်ရှိ Champion ဒါ Philippines လူမျိုးကစားသမားဖြစ်တဲ့ Matt Maxanyo ကနေပြီးတော့ဒါ Singapore Mexican ကစားသမား River Gas ကိုဒါရင်ဆိုင်ရှင်ပြိုင်မဲ့ပွဲဖြစ်ပါတယ် Featherweight Dan ကပတ်လူပွဲပေါ့ဟုတ်ပါတယ် Featherweight Dan ကပတ်လူပွဲပါသူ Singapore လာတဲ့သူကလည်းဒါတစ်ချိန်လုံးက Super Bantamweight Dan ရဲ့ Champion ဟောင်းတူလို့သိရတယ်ဗျာဟုတ်ကဲ့ဆိုတော့လက်ရှိ Maxanyo ကလည်းဒီကပတ်ကာဝယ်ပွဲကသူရပထမဆုံးကပတ်ကာဝယ်ပွဲလည်းဖြစ်တယ်ဆိုတော့တကယ်ကိုဒါ newly promoted player တွေရဲ့ဟိုအတွေ့အကြုံအသစ်တွေကိုခံစားရမှာပေါ့နော်တစ်ဖက်ကလည်းဒါဟိုဘန်ဒန်ကနေပြီးတော့ကျွန်တော်တို့ feather ကိုရောက်လာတယ်ပြီးတော့ကျွန်တော် feather weight မှာရှုံးမမရှိသေးဘူးလို့လည်းသိရတယ်ပေါ့နော်ဒီဘက်ကတစ်ဖက်ကလက်ရှိ champion ကလည်းဒါအခုမှသူအသစ်ဆက်ဆက် champion ကပတ်ကိုရထားပြီးတော့ပထမဆုံးပြန်လည်ကာဝယ်ရမယ်ကပတ်ပွဲဆိုတော့စိတ်လုံရှားစရာအပြည့်နဲ့ဒါပေါ့စင်ပရိသတ်တွေအတွက်ကတော့စိတ်ချနေစီမှာပွဲကောင်းတစ်ပွဲလို့ပဲကျွန်တော်ကတော့ယုံကြည်ပါတယ်ဆိုတော့ဒီပွဲကြီးကိုလည်းကျွန်တော်ဒါ Fight Sport ရုပ်တံ line ကနေပြီးတော့မနက်9နာရီခွဲမှာဒါရိုက်ပြသပေးသွားအောင်မှာဖြစ်ပါတယ်ခင်ဗျအဲ့အပြင်ဒီတနင်္ဂနွေနေ့တိုင်းကျွန်တော်တို့ Canal Plus ကတင်ဆက်ပေးနေတဲ့ Sports Club အစီအစဉ်ကိုလည်းကျွန်တော်တို့ထုတ်လင်းပြသပေးသွားဖို့ရှိပါတယ် Sports Club အစီအစဉ်ကတော့ကျွန်တော်တို့ Canal Plus ရုပ်တံ line နေမှာထုတ်လင်းပြသပေးနေတဲ့ဒါအားကစားပြိုင်ပွဲတွေအကြောင်းကိုကျွန်တော်တို့ Canal Plus Sport ရဲ့ Wine တော်သားတွေကနေပြီးတော့ပြန်လည်ဆွေးနွေးသုံးသပ်တဲ့အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျဒီ sports club အစီအစဉ်ကိုတော့အပတ်စဉ်တနင်္ဂနွေနေ့တိုင်းနေ့လယ်7:00နာရီအချိန်မှာ Canal Plus Sport Radio တန်လိုင်းကနေစောင့်မျှော်ကြည့်ရှုနိုင်တဲ့အကြောင်းသတင်းကောင်းပါလဲရပါတယ်ခင်ဗျ။ဟုတ်ပါတယ်ကွန်ပျူတာရေး Super Sunday ဆိုတဲ့အတိုင်းပဲတကယ်ကိုပွဲကြီးပွဲကောင်းတွေနဲ့မြိုင်ဆိုင်နေတဲ့နေ့တရက်ပါပဲ။ကျွန်တော်တို့ဒါမနက်အာယုံမိုးတောက်ခရဲကနေပြီးတော့ကျွန်တော်တို့ဒါလက်ဝေးပရိသတ်တွေအတွက်စိတ်လှုပ်ရှားစရာ MMA ပြိုင်ပွဲတွေ boxing ပြိုင်ပွဲတွေနဲ့ကျွန်တော်တို့ဒါ diet ထုတ်လင်းပြသခဲ့တယ်ဗောနော်။ည9:00နာရီခွဲမှာဆိုရင်လည်း Motor Sport ပရိသတ်တွေအတွက်ကမ္ဘာအဆင့်မြင့်ဆုံးကားမောင်းပြိုင်ပွဲကြီးတစ်ခုဖြစ်တယ်ဒါ Formula 1ကားမောင်းပြိုင်ပွဲရဲ့ဒါ main race ပြိုင်ပွဲကြီးကိုတိုက်ရိုက်ထုတ်လွှင့်ပြသပေးဖို့ရှိပါသေးတယ်ဒီကောက် formula 1ပြိုင်ပွဲကတော့ကျွန်တော်တို့ဒါ Austria နိုင်ငံမှာကျင်းပပြုလုပ်မှာဖြစ်ပြီး2022ရာသီရဲ့ဆက်တပွဲမြောက်ပွဲစဉ်လည်းဖြစ်ပါတယ်ဒီတစ်ပတ်မှာကျွန်တော်တို့ကထူးခြားတာဘာလဲဆိုတော့ဒီ main race မြောက်ခင်တွေကကစားသမားတွေက driver တွေကပေါ့နော်ဒါ sprint race မှာတွေကအမှတ်တရထားနှင့်ကြပြီဗျဒီ main race ပြိုင်ပွဲမှာကျွန်တော်တို့ကဟိုပုံမှန်ဆိုရင်တော့ကျွန်တော်တို့က qualification round မှာကျွန်တော်တို့က pole position တွေပြိုင်ရတာပေါ့နော်အမှတ်မရကြဘူးဒါပေမဲ့ဒီတစ်ခေါက်ပြိုင်ပွဲမှာတော့ကျွန်တော် sprint race ဆိုတဲ့တာတို့ပြိုင်ပွဲတစ်ခုကပါလာတယ်ပေါ့နော်ဒါကပြိုင်ပွဲတိုင်းမပါဘူးဒါနဲတယ်ပေါ့နော်အခုဒီတစ်ခေါက်မှာတော့ကျွန်တော်တို့က main race မရောက်ခင်တည်းကအမှတ်ပေးစရာကိုဒါအမှတ်တည်နဲ့ဒါ main race ကိုရောက်လာကြမှာဆိုတော့တကယ်ကိုစိတ်လှုပ်ရှားစရာအပြည့်နဲ့ဒီတစ်ခေါက်ကကြည့်ရှုရမှာဆိုတော့ motorsport ပရိသတ်တွေဒါစိတ်ကြည်နေစေမယ်ပြိုင်ပွဲတစ်ခုလို့ယုံကြည်ပါတယ်ဆိုတော့ formula 1ရဲ့ဒါ austria main race ပြိုင်ပွဲကိုတော့ကျွန်တော်တို့ sport 1ရုပ်တံလိုင်းကနေပြီးတော့ည9နာရီခွဲအချိန်မှာဒါရိုက်ထုတ်လင်းပြသပေးသွားမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ Canal Plus ရုပ်သံလိုင်းကနေပြီးတော့ဒါထုတ်လွှင့်ပြသပေးရဲပေါ့နော်ဒါနောက်ထပ် Eurosport Channel ဆိုတာလည်းရှိပါတယ်ဒါကတော့ဒါကျွန်တော်တပ်ပါတီ Channel လို့အကြမ်းမြင်ယူဆမှာပေါ့နော် Canal Plus ဆက်ဝေယူထားတဲ့ customer တွေတိုင်း Eurosport Channel ကိုကြည့်ခွင့်ရှိပါတယ်ဆိုတော့ဒီ Eurosport Channel မှာလည်းကျွန်တော်တို့ကမ္ဘာအဆင့်အမြင့်ဆုံးစပိန်စီးပြိုင်ပွဲတွေကတစ်ခုဖြစ်တဲ့ Tour de France ဒါပြင်သစ်နိုင်ငံမှာကျင်းပမယ့် Tour de France စပိန်စီးပြိုင်ပွဲကြီးကို Eurosport Channel ကနေပြီးတော့ဒါဒါရိုက်ထုတ်လွှင့်ပြသပေးလည်းရှိပါတယ်ခင်ဗျဟုတ်ကဲ့ပါ Tour de France ပြိုင်ပွဲကြီးကတော့ဒီဇူလိုင်လ10ရက်နေ့ကနေပြီးဇူလိုင်လ24ရက်နေ့ဒီထိဒါတောက်လျှောက်တလာနီးပါးကြာမြားပေါ့နော်ရှင်ပြိုင်သွားတယ်တကယ်ဟိုရှင်ပြိုင်သွားမဲပေါ့နော်ဟုတ်ပါတယ်ဟိုကပဟိုဩဇာအာဏာအကြီးဆုံးစပိန်စီးပြိုင်ပွဲကြီးတွေတဲ့ကတခုဖြစ်ပါတယ်ခင်ဗျဒီစပိန်စီးပြိုင်ပွဲကြီးကိုလည်းလက်မလွတ်တမ်းစောင့်မျှော်ကြည့်ရှုဖို့တိုက်တွန်းခြင်းပါတယ်ခင်ဗျဇူလိုင်လ10ရက်နေ့တနင်္ဂနွေနေ့ရဲ့အားသာအစီအစဉ်ခေါင်းတွေကိုကျင်းပအားလိမ့်မယ်လို့မျှော်လင့်ပါတယ်ဒီအစီအစဉ်တွေကိုလက်မလွတ်တမ်းစောင့်မျှော်ကြည့်ရှုဖို့လည်းတိုက်တွန်းခြင်းပါတယ်ကျွန်တော်ပီတာပါကျွန်တော်ချက်ကိုပါ
Ciao.